တခါတော့ဟာညာငတ်မလေးတယောက်ရှိတယ်။တညမှာတော့ဒီကောင်မလေးဟာဖောက်တဲ့အစ်တတယောက်နဲ့တွေ့တယ်။အဲ့ကောင်ကမှန်ချောင်ကောင်ဖြစ်ပြီးတော့ရေပါးရီနည်းနည်းရှန်နေပေါ့။ကောင်မလေးကတော့စီကံချက်တွေကိုတတိယပဲရွတ်ပြနေပါတယ်။မှန်ချောင်ကောင်ကတော့ဒီကောင်မလေးကိုသူ့ရဲ့ဆုံးသွားတဲ့ရီးစားနဲ့တူတဲ့အတွက်ဆက်ရှင်ခေါ်လိုက်ခြင်းပဲဖြစ်ပါတယ်။ဒီလိုနဲ့ပဲအဲ့ညမှာသူတို့နှစ်ယောက်စကန်းသွားဖြစ်ခဲ့ကြရဲပေါ့။ကိစ္စဝိစာရီပြီးသွားတော့မှန်ချောင်ကောင်ကညာငတ်မလေးကိုအယံမဲဆွဲလန်းသွားခဲ့တယ်။ဒါနဲ့ပဲနောက်လည်းမကြမကြလှမ်းလှမ်းပြီးခေါ်မယ်နော်လို့ပြောလိုက်တယ်။တကယ်တော့အဲ့ညာငတ်မလေးကကျောင်းသူလေးတယောက်ဖြစ်ပါတယ်။သူဟာနေဘက်တီမှာအတန်းချိန်တက်ပြီးတော့ညာဘက်တီမှာပဲဖောက်တည်ရှာတာပါ။သူ့ရဲ့မိသားစုတွေကအယံကိုစင်ရဲကြပါတယ်။ဒါကြောင့်မို့လို့ကျောင်းစီကာမီအောင်နေစီစားစီအတွက်ဒီလုပ်ကိုလုပ်နေရခြင်းပဲဖြစ်ပါတယ်။ကျောင်းတက်ရင်နဲ့အလုပ်လုပ်တာဆိုတော့တခြားကျောင်းသူတွေနဲ့စာရင်သူဟာရေရှမ်းနေတယ်။အကောင်စားကွန်တိုတိုက်ခန်းမှာငှားနေပြီးတော့အနေမကြီး brand တွေကိုလည်းထည့်လဲဝင်နိုင်နေ။ဒီတော့တခြားကျောင်းသူလေးတွေရဲ့အမြင်မှာတော့သူဟာနည်းနည်းလေးတော့ထူးဆန်းနေခဲ့တယ်။မှန်ချောင်ကောင်ကတော့သူ့ရဲ့ရီးစားနဲ့အယံကိုတူတဲ့အတွက်ညာငတ်မလေးကိုဆွဲလန်းသွားခဲ့ပြီ။ဒါကြောင့်ဒီကောင်မလေးကိုနေတိုင်းလူလူပဲခေါ်ခေါ်တွေ့တယ်။သို့ပေမဲ့လည်းညာငတ်မလေးကတော့တယောက်တည်းနဲ့အဆင်မပြေပါဘူး။သူဟာအဖွဲစည်းနဲ့လောက်ကန်ရတဲ့သူမျိုး customer ရဲ့အကြိုက်ကိုလိုက်ပေးရတယ်။ဒီတော့ညနေဆောင်နေမှာဆိုရင်မှန်ချောင်ကောင်နဲ့တွေ့တယ်။ညာဘက်တွေဆိုရင်တော့တခြားဖောက်တဲ့တယောက်စီကိုသူသွားရတယ်ပေါ့။တို့မိလေညာဘက်မှာတွေ့တဲ့ကောင်ကမိုးကအင်ကြီးမဝက်ပဲနဲ့ကူအောင်ကျင်တယ်လို့ပြောနေလို့သူအကိစ္စကိုညင်းလိုက်တယ်။ဟဲ့ကောင်ကတော့တော်တော်လေးကိုအထာကိုင်းတဲ့ကောင်မှဆိုပြီးဒီကောင်မလေးကိုတင်းသွားခဲ့တာပေါ့။မှန်ချောင်ကောင်ကတော့ညာငတ်မလေးကိုတကယ်ပဲချစ်မိသွားခဲ့တယ်။ဒီတော့စားသောဆိုင်နေပါရအတူတူထိုင်ကြရင်းနဲ့သူ့ရဲ့အချိန်တွေကိုအမြဲတမ်းဝယ်ထားကျင်တယ်လို့ပြောတယ်။သူဟာတရက်ကိုတခါဆက်ရှင်ခေါ်နေတာတော့မှမလုံလောက်ခဲ့ဘူး။ညာငတ်မလေးကတော့မှန်ချောင်ကောင်နဲ့အွန်လိုင်းပေါ်မှာစကားတွေပြောပြနေခဲ့တယ်။စနေတနေ့ကနေကျောင်းပရက်တွေမှာဆိုရင်ကောင်မလေးကမှန်ချောင်ကောင်ရဲ့အိမ်ကိုသွားသွားပြီးလေတယ်။သူဟာအလဲသွားတာဆိုပေမဲ့လေမှန်ချောင်ကောင်ကတော့ညာငတ်မလေးကိုဆက်ရှင်ချေးအပြစ်ပေးပါတယ်။တရက်ညာငတ်မလေးကျောင်းကနေပြန်လာခဲ့တော့သူ့ရဲ့အလုံးရှင်ကဖုံးလန့်ဆက်တယ်။သူဟာပြစ်ဒစာကောင်မတယောက်ဖြစ်ပြီးတော့ညာငတ်မလေးကိုတော်တော်လေးပဲစိတ်ဆိုးနေခဲ့တယ်။အချောင်းကတော့ပြီးခဲ့တဲ့ရက်တွေတုန်းကညာငတ်မလေးဟာတခြားဖောက်တဲ့အိမ်နောက်ကိုမလိုက်ဘဲနဲ့မှန်ချောင်ကောင်နဲ့ပဲအမြဲတမ်းရှိနေလို့ဖြစ်ပါတယ်။ပြီးတော့တလောတုံးကမိုးကအင်ကြီးမွေးရှင်တဲ့ကောင်လေးပြဿနာကိုလေသူကသိသွားခဲ့တာဟုတ်ပြီးတော့သူ့စီမှာပင်ကီလို့ခေါ်တဲ့အယံကိုချစ်စရာကောင်းတဲ့ညာငတ်မအစ်တလေးတယောက်လေးရောက်နေပြီဒီကောင်မလေးက customer တွေကိုအယံကိုဆွဲဆောင်နိုင်တာကြောင့်နာမည်လေးရနိုင်ခဲ့ပြီဒီတော့အလို့ရှင်ဖြစ်တဲ့စားကောင်းမှနည်းနည်းလေးတော့လေတန်လေးပြောင်းနေခဲ့တာပေါ့မိတို့ပင်ဆိုစီကမူညာငတ်မလေးကတော့မှန်ချောင်ကောင်းနဲ့ပဲအမြဲတမ်းရှိနေခဲ့ပါတယ်မှန်ချောင်ကောင်းကလေသူ့ရဲ့ဆုံးသွားတဲ့ရီးစားနဲ့တူတဲ့ညာငတ်မလေးကိုအယံမဲ့ချစ်မိသွားခဲ့ပြီဒါကြောင့်တားမမက်မရမမက်ပေါင်းသိနေတာပေါ့သူ့ရဲ့သဘောကတော့ဒီကောင်မလေးကိုသူတယောက်ပဲပတ်စံပေးပြီးခေါ်မယ်တခြားကောင်တွေနောက်ကိုမလိုက်စေချင်ဘူးတို့အမေလေးပြစ်တစားကောင်မကတော့ဒီကိစ္စကိုလုံးဝလက်သိမခံပါဘူးသူ့ရဲ့အောင်မြင်နေတဲ့ပြစ်တစားလုပ်ငန်းကြီးနာမည်ပြသွားမှဆိုတဲ့အတွက်ဒီကောင်မလေးကိုတခြားဖောက်တဲ့ရင်နဲ့တွေ့ပေးစေချင်တယ်ညာငမလေးကတရက်ကိုနှစ်ခါတွေ့ရမယ်ပထမတစ်ခါကိုတော့မှန်ချောင်ကောင်နဲ့တွေ့ပြီးတော့ဒုတိယတစ်ခါကိုတော့တခြားကစတမာတွေစီကိုသွားရမယ်လို့သူကပြောတယ်ညာငမလေးကတော့သူကကျောင်းသူတယောက်ဖြစ်တာမို့လို့ကျောင်းသားတဲ့အချိန်တွေမှာတရက်ကိုတစ်ခါပဲတွေ့ကျင်တယ်။အဲဒီလူကလေမှန်ချောင်ကောင်ပဲဖြစ်ရမယ်လို့ပြောတယ်။ဖြစ်တဲ့စားကောင်မကတော့ဒီတစ်ခါတွေ့ရမယ့် customer ကလွတ်တော်အမတ်တယောက်ဖြစ်တာမို့လို့သူလည်းဘာမှမတတ်နိုင်ဘူးတဲ့။လွတ်တော်အမတ်ဘိုးတော်ကလည်းဒီကောင်မလေးမှဒီကောင်မလေးပဲဖြစ်နေတာ။အဲဒီကိစ္စကိုညာငမလေးကမှန်ချောင်ကောင်ကိုငိုပြီးတော့တိုင်ပါတယ်။မှန်ချောင်ကောင်ကလည်းသူ့ရဲ့ချစ်သူညာငမလေးကိုကြည့်ပြီးတော့မျက်ရည်တွေကျနေကြတာပေါ့။နောက်နေ့မနေ့မှာတော့မှန်ချောင်ကောင် TV ကြည့်နေတော့မှသတင်းတူတပုတ်ပါလာပါတယ်။အဲ့တတင်းကတော့ညာငမလေးတယောက်ဟိုတယ်ကန်တစ်ခုထဲမှာတည်ဆုံသွားတယ်ဆိုတဲ့သတင်းမှာပဲတည်ဆုံသွားတဲ့ကောင်မလေးကတော့ပင်ကီလို့ခေါ်တဲ့ညာငမအစ်တလေးဖြစ်ပါတယ်ပြည်သူစားကောင်မနဲ့သူ့ရဲ့ယောက်ျားတို့ကတော့ပင်ကီတည်ဆုံသွားတဲ့အတွက်ဝမ်းနဲ့နေကြပါတယ်ဝမ်းနဲ့နေတယ်ဆိုချင်းတဲ့သူတို့ကြောက်နေကြခြင်းပဲဖြစ်ပါတယ်ပင်ကီကိုဟိုတယ်စီခေါ်သွားတာလွတ်တော်အမတ်ဖြစ်တယ်အဲ့တော့လွတ်တော်အမတ်နဲ့သက်ဆိုင်ပြီးသူတို့ရဲ့ပြည်သူစားလုပ်ငန်းကိုပါလာပြီးထိခိုက်နိုင်ပြီလေမရှိမနှောင်းမှပဲသူတို့စီကိုလွတ်တော်အမတ်ရောက်လာခဲ့တယ်လူတော်အမတ်ကတော့ပင်ကီတည်ဆုံသွားတဲ့အမှုမှာသူနဲ့ဘာမှမဆိုင်ဘူးလို့ပြောတယ်။အဲ့ညတော်ကပင်ကီကိုသူခေါ်သွားတဲ့ကိစ္စသာလူတွေသိသွားခဲ့မယ်ဆိုရင်သူရဲ့လူတော်အမတ်ယာရူပါထိနိုင်နေ။ဒါကြောင့်မို့လို့ပြည်သူစားကောင်းလေမယားနှစ်ယောက်ကိုလာပြီးတော့တရိပ်ပေးခြင်းဖြစ်ပါတယ်။တရက်မှာကျောင်းသူညာငမ်းမလေးကျောင်းစင်းတဲ့အချိန်မှန်ချောင်ကောင်ကကားနဲ့လာကြိုးပါတယ်။တငယ်ချင်းကျောင်းသူနှစ်ယောက်ကတော့ညာငမ်းမလေးရဲ့ရီးစားကဘာတူလဲဆိုတာကိုသိချင်နေကြတယ်။ဒါကြောင့်သူတို့ဘေးကျောင်းလာကြိုးတဲ့ကားပေါ်ကနေတိတိစိတ်ပဲချောင်းကြည့်ကြတယ်။ဟေးကျောင်းသူမလေးနှစ်ယောက်ရဲ့အဖေကတော့တခြားသူတော့မဟုတ်ပါဘူး။တခါတော့ကညာငတ်မလေးကိုမိုးကအင်ကြီးမွေးပဲနဲ့ကူအောင်ကျင်တယ်လို့ပြောတဲ့ကောင်ပဲဖြစ်ပါတယ်။အဲဒီကနေတစဉ်ဒီဘဲဟာညာငတ်မလေးကကျောင်းသူမှန်သိသွားခဲ့တယ်။သူဟာကျောင်းဝရုံးခန်းမှာညာငတ်မလေးရဲ့နာမည်ရင်းနေမိဘနာမည်တွေနေရက်လိပ်စာတွေကိုသွားပြီးစုံစမ်းခဲ့တယ်။ဟေးနေညာဘက်ကိုရောက်တဲ့အခါမှာတော့ညာငတ်မလေးစာကြည့်နေတော့မှဒီဘဲကဖုန်းလန်းခေါ်တယ်။
เนมาชิเลเมียมีบารีเนียลิซารีอโกโลเลงาตีเนบีทีรออคูเมดีมาจ้องแต่ยินเนปายลุซานีเดซูราโองาลั่นพี่รอเปียวลุยาเรซูบีอัจจักไกเนตะเกโลดาไอ้เคซาริโอมาปอกจาซีจิงโอซูยิงเมงาเนตูตูกูอองปิยาเมลุเปียวเรยางงมาลีอารอดีมาจ้องแต่ยินเนลุซานีเดเคซาริโกเนียอะมือเรตีตวามาอะยังโกซูยิงเกเรดาจอมมุลุเลโฮเบคอเรเนียโอตูตวาเกบาเรดาตูตั่วลงวาโออะมาจีมาตวาเกจิเมผิดปาเรโอเบียญางามาลีโอปิริยาซันนี่บายหลบพี่รอมะเร็งจิ้มไปไล่เดแล่นลุนเชลุนนี่ผิดกุนามูโลนองเนมะนะมาไอ้เป้โกไรเมญางามาลีโอซีกันไล่ปะอะไอ้ลุน2หยกด้วยพี่ซีกันไล่ปะดาโอรอมั่นจองกองอาการะยานี่เมียนทวาเกบาเรตูยางโกเชยอะเรญางามาลีเนตะชาเป้ตะหยกโกด้วยพี่เมียนแลยารอมั่นจองกองอาหม่ายตุยนี่เกเรตูยะไอ้มาเลเจ้าโอจีตะยกโลเป้ถ่ายนี่เกดาบามั่นจองกองยะสุยมูตาจิมีบารีกาโรตูโกจีปิยอเซมกองผิดนี่จาเรยางามาลีอารอตู้เยตะคูดีดออาโกยาဖြစ်တယ်ပြည်တစားကောင်းမဆီကိုသွားပြီးရှင်ဖွင့်နေပြည်တစားကောင်းမကလည်းညာငမလီရဲ့အခြေအနေကိုနားထောင်ပြီးတော့အယမ်းမဲ့စင်မကောင်းဖြစ်သွားခဲ့တာပေါ့ညာငမလီကတခါတော့တွေ့ပြီးသွားရင်ဒီကိစ္စကြီးပြီးသွားမယ်လို့ထင်ပြီးသွားတွေ့ခဲ့တာပါဒါပေမဲ့လေဟိုဘဲကတန်ရာတွေတက်တာသွားရင်နောက်တစ်ခေါက်ထပ်တွေ့ရမယ်လို့ပြောတယ်ဒီတစ်ခေါက်မှညာငမလီနဲ့အတူတူပြည်တစားကောင်းမလည်းပါတယ်တဲ့အဲ့မှာပြည်တစားကောင်းမညာငမလီကိုတနက်တလက်ပေးလိုက်ပြီးတော့ဒီကိစ္စကြီးကဒီကောင်းကိုတတ်ပြစ်မှပဲပြီးတော့မယ်လို့ပြောတယ်လုံးနဲ့ပဲအိင်းနဲ့ညမှာပြည်တစားကောင်းမနဲ့တူတူညာငမလီဟာအကြက်ကင်နဲ့ဘဲဟိုသွားပြီးတွေ့ကြတယ်။ညာငမလီကတော့အမူးတွေလုံပြီးအစောကြီးအိပ်ပျော်သွားခဲ့ပါတယ်။သူအိပ်ပျော်လာတဲ့အခါမှာတော့ဟိုကောင်ကတနက်တန်ရနဲ့တည်နေခဲ့ပြီးပြည်တစားကောင်းမကလည်းပျော်ရှင်မလားပျောက်နေခဲ့ပါတယ်။ကောင်းမလေးလည်းဒီအမူးဟာသူ့ကိုပတ်တော့မယ်ဆိုတာသိတော့တနက်ကြီးကင်ပြီးထွက်ပြေးတာပေါ့။အဲဒီလူသက်မှုကြီးအကြောင်းကိုတရင်ကနေတဆင်းမှန်ချောင်းကောင်းတို့ကတွေ့သွားခဲ့တယ်။အဲဒီအချိန်မှာတော့ညာငမလီဟာတော်ရဲကိုထွက်ပြေးသွားခဲ့ပါပြီ။သူဟာတော်ရရနေတဲ့စင်ပဲသူရဲ့ချစ်သူမှန်ချောင်းကောင်းစီကိုဖုံးလမ်းမိဆက်ပါတယ်ဒီမူဟာသူနဲ့ဘာမှမဆိုင်တဲ့အကြောင်းပြောရင်းနဲ့သူရှိတဲ့နေရာကိုမှန်ချောင်းကောင်းကိုပြောလိုက်တယ်ခဏကြာမှတော့မှန်ချောင်းကောင်းလည်းညာငမလေးရှိတဲ့နေရာကိုလိုက်လာခဲ့ပါတယ်လူနဲ့ပဲတော်ရဲမှာညာဘက်ကိုရောက်လာတဲ့အခါမှာတော့မှန်ချောင်းကောင်းကလူစိတ်ပြောက်သလိုဖြစ်ပြီးတော့ညာငမလေးကိုလက်ဆွဲပြီးပြေးကြမယ်လို့ပြောတယ်သူ့ရဲ့ကားထဲမှာလည်းတည်ဆုံးနေတဲ့ပြည်သက်ကောင်းမရဲ့အလောင်းကိုထည့်လာခဲ့တယ်တကယ်တော့မှန်ချောင်းကောင်းဟာဟိုးရှေးရခင်ကလေးကရင်ရင်လေးနဲ့ယူနေတဲ့ကောင်းပဲဖြစ်ပါတယ်သူရဲ့ကောင်းထဲမှာယဉ်ကျေးတဲ့သူနဲ့ရိုင်းဆိုင်တဲ့သူဆိုပြီးတော့အမြဲတမ်းနှစ်ကိုကွဲနေတယ်။ဟိုတော့ကတည်ဆုံးသွားတယ်ဆိုတော့သူရဲ့ချစ်သူကောင်းမလေးရလည်းသူစိတ်ပေါက်ပြန်ပြီးတော့မှတပ်ပစ်ခဲ့တာပါ။ထို့သူပဲတလောတော့ကတည်ဆုံးသွားတယ်ဆိုတော့ပင်ကီဆိုတဲ့ကောင်းမလေးရလည်းဒီကောင်းပဲတပ်ပစ်ခဲ့တာပါ။အဲ့ဒီနေ့တော့ညာငမလေးကိုဆရှင်ခေါ်တဲ့လွတ်တော်အမတ်ကိုသွားတက်ရင်းနဲ့လွတ်တော်အမတ်ကိုမတွေ့ရကြောင်းပင်ကီဆိုတဲ့ကောင်းမလေးကိုတပ်ပစ်ခဲ့ခြင်းပဲဖြစ်ပါတယ်။ပြီးတော့ညာငမလေးကိုအကြက်ကင်ပြီးရေးလုခဲ့တဲ့ကောင်းကိုလည်းသူပဲတက်ခဲ့တာပါ။ထို့သူပဲညာငမလေးကိုမတရားခိုင်းစီနေတဲ့ပြည်သက်ကောင်းမကိုလည်းဒီကောင်းမဲတတ်ပြစ်ခဲ့တာပါ။သူဟာတစ်ချက်တစ်ချက်အဲ့လိုမျိုးဆေးရိုင်းနေထထပေါက်ပြီးတော့လူတွေတတ်နေခဲ့တဲ့ကိစ္စကိုဘယ်သူမှမသိခဲ့ပါဘူး။အဲ့ဒီကိစ္စတွေကိုညာငမလေးကိုမှန်ချောင်းကောင်းကပြန်ပြောပြနေတော့ပြည်သက်ကောင်းမရဲ့ယောက်ျားရောက်လာပြီးတော့ဒီကောင်းကိုတရက်နဲ့ပြစ်သွားတယ်။ပြည်သက်ကောင်းမရဲ့ယောက်ျားကတော့သူ့မိမအတွက်ကလစားချေခြင်းပဲဖြစ်ပါတယ်။ဒီလိုနဲ့မှန်ချောင်းကောင်းလည်းတည်ဆုံးသွားခဲ့ပါတယ်။နောက်ဆုံးမှာတော့ရဲတွေရောက်လာပြီးပြည်သက်ကောင်းမရဲ့ယောက်ျားကိုလည်းဖမ်းသွားခဲ့ပါပြီ။ရန်ကမာလီရဲ့ဘွားကလည်းအခုတော့အေးချမ်းသွားခဲ့ပြီပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ကုသရေးနေဆိုပါ။ကျွန်တော်တို့နောက်ထပ်ဇာလံကောင်းလေးတွေအများကြီးနဲ့ပြန်တွေ့ကြမယ်နော်။ဘွားလေး2012ခုနှစ်ကဘာလို့ဆိုင်ရတာဖျက်ခဲ့ရလဲဆိုရင်သူ့ရဲ့အပြေးလေးရမှာဒီမောင်ဆက်စုကတော့တညာလုံးအေးပဲဆိုတော့ကျွန်တော်နေရာတော့ကုသရေးနေဆိုပဲဖြစ်ပါတယ်။ဒီလိုနေဆိုပဲဖြစ်ပါတယ်ဖြစ်ပါတယ်။